ออนไลน์มีกูไหมใช่ไหมโอ้ก็พี่อะเดียวกันตัวเองขนาดจะกูยิบย่อท่าวะใช่ไหมตัวอะไรโอ้ดีอัลลูชินเนี่ยบ่เนาะตัวลุ่มเองสูบีย่อเลยอุมาบ่เป็นจังด้วยสูบเล่าลุ่มเองสูบีย่อเลยบ่อะเราเสียเราเลยชอบบีตัวเลยบ่เนาะไอ้ใช่ไหมตัวลาวิโรไม่รู้เว้นเนี่ยมาตีเจ้าสาวนี่เลยอะไรจังตัวเปลือยเราอ่ะมันเลยอ๋อบลูมาลุเสียมาลุจูจอมเปียเปียเลยยังเปียบ่เช่นเนี้ยดิลุเสียก็เสร็จแต่มุเปียตัวอะไรบ่เนาะมันลุเพชรดอกเนี่ยดูบาเลยพอสุดเปียนชอบลุยาบาเลยนะก็มีชาคุณพี่รอมุบาเพียแต่งารมยาสงการจวาสินมีอุตมิตอุมาชีสงการนี้จีซีทีพีรามิโอกาพี่ชินายบาตลาเพียลุมิทาบาเพียอะไรไม่ใช่บ่าวนะวิญญาณวิสักกุดูเวลีเนาะဒါအမျိုးသမီးကဆုံးခံမလိုက်ရဘူးလို့ပါမရှိမှမရှိတာเนาะဒါမြစ်စွာဘုရားလက်ထက်ကဆိုလို့ရှိရင်ဘိက္ခုနီမားနဲ့နောက်ကလိုက်နေတာပဲဟိုဘိက္ခုနီတူဦးဆိုလို့ရှိရင်မြစ်စွာဘုရားနောက်ကလိုက်တာခုနှစ်နှစ်တောင်ကြာတယ်ဝီနီလိုက်တင်တာဘုရားနောက်ကနေပြီးတော့လေဝီနီတအားတက်ချင်တဲ့အခါကျတော့မြစ်စွာဘုရားသွားတဲ့နေရာနောက်ကိုလိုက်တာအဲ့အမျိုးသမီးဆိုရင်လေဘိက္ခုနီမားပေါ့နော်လိုက်နေတာပဲဆိုလိုတာကမဆိုင်ပါဘူးတန်ဃာတော်တွေရရှိကပဲသွားသွားနောက်ကသွားသွားဘေးကသွားသွားသူဝေယဝိဇ္ဇာကုသိုလ်ယူတာပါနော်သူကသူလောကတဘာဝရာကြည့်မကောင်းကြည့်ကောင်းတာတကန်တာပေါ့ဒါကတော့ဒါဝေယဝိဇ္ဇာကုသိုလ်ယူတာဘာမှအပြစ်မရှိပါဘူးတမဖေနောက်ထပ်မေးခွန်းတစ်ခုမေးရှာခွင့်ပြုတော်မူပါဖေအလူတကာကဘုန်းကြီးเจ้าမှာပါသမျှဆွဟင်းဆွထမင်းတွေကိုအကုန်စားပွဲနဲ့ဘုန်းကြီးတို့ကပ်ပါရဲ့ဖေဘုန်းကြီးတွေဖုံးပြီးတဲ့အခါမှာကျန်တာတွေကိုအလူတကာဝေယဝိစာအဖွဲ့ကအကုန်စားပလိုက်တယ်ဖေဘုန်းကြီးစီကနေပြီးတော့ပြန်ဆွဖို့မတောင်းဘဲနဲ့စားလို့ရပါတလားဖေငရဲကြီးပါတလားဖေလို့မိထားပါရဲ့ဖေဘုန်းကြီးတွေကဖုံးပြီးလို့ထားခဲ့ပြီဆိုတာဆွတဲ့သဘောပဲပေါ့ဗဇက်ကဆွတယ်လို့ပြောမှမဟုတ်ဘူးလေအဲ့တော့ဘုန်းကြီးတွေကစားလို့ပြီးသွားပြီထပြန်သွားပြီဆိုရင်ဒါဆုံးခဲ့ပြီလို့ပဲတတ်မှတ်ရတော့ပေါ့နော်ဟုတ်ရပါတယ်ဆိုတော့အရှင်ဖေဟာမေရှောက်ခွင့်ပြုပါဖေဟာအရှင်ဖေဟာလူတွေကတင်းအဆဲဆဲအချိန်မှာကိုသွားရမယ့်ဘဝကိုမြင်ရတယ်လို့လူတချို့ကဆိုပါတယ်ဖေဟာဒါဟာမှန်ပါသလားဖေဟာနောက်တစ်ခုကလူတွေတင်းအိမ်မှာ9ရက်ထိနေခွင့်ရှိရလို့လည်းပြောပါတယ်ဖေဟာလူတွေတင်းသူတို့ပြုခဲ့တဲ့ကံအတိုင်းစက္ကန့်မချာနောက်ပုံတစ်ခုရောက်တယ်လို့လည်းသိရပါတယ်ဖေဟာဘယ်ဟာမှန်ပါသလဲဖေဟာမေကုန်းနှစ်ခုနော်တစ်ခုကတော့ကိုသွားမဲ့ဘုံဘဝကိုမြင်နေဆိုတာဟုတ်တလားလို့ပြေးတာနော်ဒါကလူတိုင်းတော့မဟုတ်ပါဘူးသူကလူတယောက်တည်းတေကနေမှာအာယုံ၃မျိုးထင်တယ်လေကံရယ်ကမ္မနမိတ်ရယ်ဂတိနမိတ်ရယ်ထင်တယ်အဲ့မှာ၃မျိုးမှာကံဆိုတာကသူလုပ်ခဲ့တဲ့ကောင်းတဲ့အလုပ်မကောင်းတဲ့အလုပ်တွေပေါ့ပေါ်တာပေါ့ဟိုဥပမာဝတ်တွေကြက်တွေတက်ပြီးတော့စီဝါရှာနေတဲ့လူတွေဆိုလို့ရှိရင်ပေါ့တေကနေမှာဝတ်ဒီကိုတတ်နေတဲ့ပုံကြက်ဒီကိုတတ်နေတဲ့ပုံတွေသူပေါ်လာမယ်เนาะအကြီးကုသိုလ်ကောင်းမှုလုပ်တဲ့ပုဂ္ဂိုလ်ဆိုရင်လည်းမှာတန်ဃာတော်တွေကိုဆုံးကန်နေတဲ့ပုံတရားထိုင်နေတဲ့ပုံပေါ့เนาะသီလစောင့်နေတဲ့ပုံတရားနာနေတဲ့ပုံအဲ့ဒါတွေကိုပေါ်လာတတ်တယ်ဒါကိုကံနမိတ်ကံလို့ခေါ်တယ်ကမ္မနမိတ်ဆိုတာကသူနဲ့ပတ်သက်တဲ့အဝန်းကျင်ကဟာတယ်ဥပမာဟိုဝတ်သက်ကြက်သက်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဝတ်ဒီပုံတွေနွားတွေပုံတွေလှမ်းတွေပုံတွေเนาะသွေးတွေအဲအဲ့ဒါမျိုးတွေဆက်ဆက်တဲ့ဥစ္စာတွေပေါ်လာတာကိုကမ္မနမိတ်လို့ခေါ်တယ်လူလုံးတဲ့ပုဂ္ဂိုလ်ဆိုရင်လည်းဘုံကြီးအာယုံတွေဖျားပုံတွေပေါ်လာတယ်ဒီကနေ့မှာဖျားပုံပေါ်တယ်ဘုံကြီးပုံတွေပေါ်တယ်သင်္ကန်းပုံတွေပေါ်လာတယ်ကျောင်းပုံတွေပေါ်လာတယ်ဇေဒီပုံတွေပေါ်လာတယ်အဲ့ဒါဆိုရင်ကမ္မနမိတ်လို့ခေါ်တယ်။နောက်ဂတိနမိတ်ပေါ်တဲ့အခါကျတော့ခုနကသူသွားမဲ့ပုံငရဲသွားမဲ့ပုဂ္ဂိုလ်ဆိုရင်ငရဲမီးတွေငရဲခွေးတွေပေါ့။နှက်ပြသွားမဲ့ပုဂ္ဂိုလ်ဆိုရင်နှက်ရထားတွေနှက်ပန်းနှက်ပိမှန်တွေဒုတိယတန်တွေသူကြားရတာပေါ့နော်။အဲ့ဒါဂတိနမိတ်လို့ခေါ်တယ်။အဲ့ဒါဒီသုံးမျိုးတစ်ခုခုတော့ပေါ်ကြတာကြီးပဲ။အားလုံးကဂတိနမိတ်ပေါ်တာမဟုတ်ဘူးတချို့ကကံပေါ်တယ်တချို့ကဂတိကမ္မနမိတ်ပေါ်တယ်တချို့ကဂတိနမိတ်ပေါ်တယ်သုံးမျိုးလုံးတော့မပေါ်တတ်ဘူးသုံးမျိုးကတစ်ခုခုပေါ်တတ်တယ်ပေါ့နော်အဲကြောင့်ဟိုလူတိုင်းလူတိုင်းဒီတေကာနေသွားမယ့်ဘုံကိုမြင်နေဆိုတာတော့မဟုတ်ဘူးမြင်လာလဲရှိတယ်မြင်လာလဲရှိတယ်နော်နောက်မိခွန်းတစ်ခုကခွန်းတော့ပါလဲအော်ဒီပြီးသားလူကို9ရက်ရှိတယ်ဆိုတဲ့ဟာနော်ဆိုတော့အဲ့ဒါကမှန်လဲမှန်တယ်မှန်လဲမှန်ဘူးပေါ့နော်အတုံးတုံးလွဲတဲ့သဘောပါ9ရက်ရှိတယ်ဆိုတာကဒီလိုပါအဲ့ဒါကဘဝတဘာတကယ်တော့ပြောင်းသွားပါပြီနော်အဘိဓမ္မာသဘောအရအနန္တရပစ္စည်းနော်ဟိုသုတိရဲ့အခြားမဲ့မှာပရိသန္တိစိတ်တန်းဖြစ်တယ်အဲ့တော့ဘဝတဘာပြောင်းသွားတာကိုလူတွေကသတိမထားမိပါနဲ့ဒီဝိညာဉ်ကောင်အတ္တကောင်တို့ယူလိုက်တဲ့ပြဿနာဒီကိစ္စဟာလေအဲ့တော့တေသွားတယ်ဝိညာဉ်ကောင်ဖြစ်နေအိမ်မှာနေတယ်လို့ထင်နေတာတကယ်ဝိညာဉ်ကောင်မဟုတ်ဘူးတကယ်တော့ဘဝပြောင်းသွားတာပဲအဲ့ဒါတေပြီးတာနဲ့ချက်ချင်းပိတ်တာဘဝကိုထောက်သွားတာအဲ့ပိတ်တာဘဝကိုပဲမြန်မာလူကဝိညာဉ်လို့ထင်နေတာနော်အိမ်မှာမကျွတ်မလွတ်ဖြစ်နေတယ်ဆိုတာကပိတ်တာဖြစ်နေတာပဲနော်ဒါလည်းအားလုံးမဟုတ်ပါဘူးနော်ဆွဲလန်းတဲ့ပုံကိုပဲဖြစ်တာပါလူတိုင်းလူတိုင်းသေလို့ရှိရင်အိမ်မှာခုနှစ်ရက်နေတယ်ဆိုတာတော့လုံးဝမှားပါတယ်နော်အဲ့တော့အစွဲနဲ့သေသွားတဲ့ပုံကိုဒီအိမ်မှာမကျွတ်မလို့နဲ့ပိတ်တာပေါ်နဲ့နေချင်လည်းနေမယ်အစွဲမရှိတဲ့ပုံကိုဆိုရင်တော့ကောင်းပြတူကတိလို့ရောက်ရှင်လည်းရောက်မှာပေါ့နော်အဲ့ဒါကြောင့်ဆိုလို့အိမ်မှာခုနှစ်ရက်နေတယ်ဆိုတာစကားဒီလုံးဝမှားပါတယ်လို့နော်
มันจะมันลบเส้นนี้ได้สุดแล้วหายาเลยเพราะว่าเดบับจะมาระบาดไปก็เราเวียนยังกองเล็บยากองอัดตากองมาหอบบ่าวบุแต่เพราะว่าจะคู่ตามเช็บบาดเลยเนาะ